ဒီကကျွန်တော်နဲ့သုံးလွဲတွဲဆိုဖို့လဲကြရတဲ့သူကတော့ကျွန်တော်နဲ့အများတွဲဆိုနေကြရတနာဟုတ်ဖြစ်ပါတယ်။ Don't you?